Okay,အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel ဖြစ်တဲ့ HTP-Civil Engineering Knowledge Sharing in Myanmar ဒါနဲ့ပြန်လည်ကြိုဆိုပါရစေ။ Okay ဒီနေ့ကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာကတော့ကျွန်တော်တို့အဆောက်အအုံများကိုတဲ့ငလင်တန်းနဲ့ကာကွယ်ဖို့ဘာတွေသိထားမလဲဘယ်လိုချိုးတင်ကာကွယ်မလဲဘာတွေလှုပ်ဆောင်ရမလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်မျှဝေပေးပါမယ်။ဒီကောင်းစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင် small building တွေအတွက်ပေါ့နော် small building လို့ပြောတဲ့နေရာမှာကျွန်တော်တို့ငါးထပ်အောက်ပေါ့နော်ငါးထပ်အထိပေါ့ကျွန်တော်ငါးထပ်အထိရှိတဲ့အဆောက်အုံတွေကိုကျွန်တော်တို့ငလျင်တန်းတွေကာကွယ်ဖို့ဘယ်လိုကြိုတင်ပြင်ဆင်မှုတွေလုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးမျှဝေပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီ small building တွေအတွက်အဆောက်အုံများငလျင်တန်းကြောင့်ပစ္စည်းမှုမှာကာကွယ်ရန်အတွက်ကျွန်တော်နံပါတ်1ကြိုတင်ပြင်ဆင်မှုဆောင်ရွက်ဖို့လိုအပ်ပါမယ်။ပြီးရင်နံပါတ်2ကကျွန်တော်တိုက်တာမှုဆိုတာကိုအဆောက်အုံတည်မဲ့ location ရဲ့ပတ်ဝန်းကျင်ပေါ့နော် location ရဲ့ပတ်ဝန်းကျင်ရဲ့ဖြစ်နိုင်ခြေရှိတဲ့ဖြစ်ခဲ့ဘူးတဲ့နောက်ဖြစ်လာနိုင်တဲ့ငလျင်လောက်ခတ်မှုတွေကိုကျွန်တော်တို့အချက်လက်တွေကိုစာပြီးလုပ်ပြီးစုဆောင်ဖို့ပေါ့နော်နေရာချထားမှုပေါ့နေရာချထားမှုဆိုတာကျွန်တော်တို့ဒီ location ကိုဘယ်နေရာမှာတင်မယ်ဘယ်နေရာမှာနေရာချမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒီအဆောက်အုံကိုတည်ဆောက်တဲ့အပိုင်းပေါ့တည်ဆောက်တဲ့အခါမှာဘာတွေကိုဂရုစိုက်ရမယ်ဘာတွေကိုမဖြစ်မနေဆောင်ရွက်ရမယ်ဒီငလျင်တန်းခံနိုင်ဖို့အတွက်ဆိုတာနဲ့ပတ်သက်ပြီးပေါ့နော်အချက်၄ချက်ပေါ့ဟုတ်ပြီနံပါတ်1ကတော့ကျွန်တော်တို့ site selection ပေါ့ site selection ဆိုတော့ကျွန်တော်တို့ဒီအဆောက်အုံတွေကိုကျွန်တော်တို့မင်းကလင်တန်းခံနိုင်ဖို့အတွက်မိနေရာရွေးချယ်တဲ့နေရာမှာဘာတွေကိုတတိထားမလဲဆိုတာနဲ့ပတ်သက်ပြီးပေါ့နော်နံပါတ်1ကတော့ near unstable embankment ပေါ့တည်ငြိမ်မှုမရှိတဲ့ဖို့မိပေါ်မှာပေါ့နော်မိသားကိုပေါင်ပြန်တင်တဲ့တည်ငြိမ်မှုမရှိတဲ့ပေါင်ပေါ်မှာပေါ့နော်မိသားပေါင်ပေါ်မှာအဆောက်အုံတည်ဖို့မရွေးချယ်တဲ့မှုပေါ့နော်ပြီးလို့ရှိရင် on sloping ground with column of different height ကျွန်တော်တို့အဆောက်အုံတည်မဲ့နေရာကကျွန်တော်တို့မတ်ဆောက်နေမယ်ပြင်ကြီးမှုပဲနဲ့ကျွန်တော်တွန်ပေါ်ဒေတာတွေလိုမတ်ဆောက်နေမယ်ကျွန်တော်တို့ဒီအဆောက်အုံတည်တဲ့ခါကျရင်အသုံးပြုမဲ့ column တွေကတစ်ခုနဲ့တစ်ခုအမြင်မတူပေါ့နော်ကျွန်တော်တို့ကဘာတွေမှာဆောက်တဲ့အဆောက်အဦတွေဆိုလို့ရှိရင်ကျွန်တော်တို့အနောက်ဘက်ကတိုက်ရအရှိဖြစ်နေမယ်ပြီးလို့ရှိရင်ကျွန်တော်တို့အရှိဘက်ကအဆောက်အုံရဲ့အရှိဘက်ကတိုက်ရအတူအဲ့လိုမျိုးမတူညီတဲ့တိုက်တွေကိုအသုံးပြုပြီးတော့မှတိဆောက်ရမယ့်နေရာ sloping ground တွေကိုကျွန်တော်တို့မရွေးချယ်သင့်ဘူးပေါ့နော်ပြီးလို့ရှိရင် flat affected area ရေလွှမ်းမှုနဲ့ရှိတဲ့နေရာတွေကိုကျွန်တော်ရှောင်ရှားမယ်ပေါ့ပြောမယ်ဆိုကျွန်တော်ငလျင်တန်းတစ်ခုဖြစ်လာမယ်ဆိုလို့ရှိရင်အနည်းနာပတ်ဝန်းကျင်မှာကျွန်တော်တို့ထိခိုက်ပျက်စီးနိုင်တဲ့ရေလွှမ်းမှုနိုင်တဲ့အခြေအနေရှိလို့ရှိရင်နေရာကိုကျွန်တော်တို့ရှောင်ရမယ်ပေါ့နော်ပြီးလို့ရှိရင် on subsoil of rock and soil mix portion ကျွန်တော်တို့အဆောက်အုံတည်မဲ့မိနေရာဒီ site plan တစ်ခုအပေါ်မှာပဲ site area အတွင်းမှာပဲကျွန်တော်တို့မိပေါ်အပေါ်မိလွာတွေကတချို့အပိုင်းတွေကကြောက်လွာဖြစ်နေမယ်တချို့အပိုင်းတွေကပုံမှန်မိသားဖြစ်နေမယ်မတူညီပေါ့နော်ကြောက်လွာနဲ့မိလွာနဲ့မိကြီးနဲ့ရောနေတဲ့ subsoil တွေရှိတဲ့နေရာတွေဆိုလည်းကျွန်တော်တို့ရှောင်ရမယ်ပေါ့နော်ဒီငလျင်တန်းခံနိုင်ဖို့အတွက်ဒါကတော့ကျွန်တော် site selection နဲ့ပတ်သက်ပြီးကျွန်တော်တည်ထားမယ်အချက်လက်တွေပေါ့နော်ကျွန်တော်တို့တည်ဆောက်မဲ့အဆောက်အုံငလျင်တန်းနဲ့ကာကွယ်နိုင်ဖို့အတွက်ဒီ site selection နဲ့ပတ်သက်ပြီးဒီအချက်လေးတွေကျွန်တော်တည်ထားပါပဲလို့ရှိရင်နံပါတ်2ကကျွန်တော် building planning ပေါ့အဆောက်အုံပုံစံနေရာချထားမှုပေါ့နေရာမှာလည်းကျွန်တော်ဘာတွေဂရုစိုက်ရမလဲဆိုတော့ကျွန်တော်တို့ရဲ့အဆောက်အုံကကျွန်တော်တို့ symmetric plane ဖြစ်တဲ့နယ်ပေါ့နော်ဒီငလျင်တန်းခံနိုင်ဖို့အတွက်ဆိုလို့ရှိရင် symmetric plane တွေကပို့ပြီးတော့မှမင်းငလျင်တန်းခံနိုင်ရေးပို့များတယ်ပေါ့ပို့စိတ်ကြတယ်ပေါ့နော် square plane လို့ကျွန်တော်တို့ rectangular plane အဲ့လိုမျိုးပုံစံဆိုလို့ရှိရင်ကျွန်တော်တို့တခြားအဆောက်အဦတိုက်တွေဖြစ်တဲ့ D တိုက်တို့ C တိုက်တို့ E တိုက်တို့တွေပို့ပြီးတော့မှဒီငလျင်တန်းကိုပို့ခန့်နိုင်ရှိတာပေါ့နော်သူကပြောမယ်ဆို solid ပို့ဖြစ်တယ်ပြီးရင် function လည်းပို့ကောင်းတာပို့ကောင်းတဲ့အတွက်ကြောင့်ကျွန်တော်တို့မင်းငလျင်တန်းကိုပို့ခန့်နိုင်ရှိတယ်ပေါ့ rectangular plane နဲ့ကျွန်တော်တို့အဆောက်အဦစောက်မယ်ဆိုလို့ရှိရင်ဖြည်တဲ့အလျားကကျွန်တော်တို့အနံရဲ့နှစ်ဆနော်အနံအကျယ်ရဲ့နှစ်ဆတဲ့ပူမများတဲ့ဘူးပေါ့အဲ့ဟာတွေလည်းကျွန်တော်တို့ဂရုစိုက်ရမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့အဆောက်အဦတွေပလင်တန်းတွေခံနိုင်ဖို့အရေးကြီးဆုံးဖြစ်တဲ့ဒီ foundation ပိုင်းပေါ့ foundation ပိုင်းကိုကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်တရက်ဝင်ကိုအခြေခံပြီးတော့မှတင့်တော်တဲ့ design တွက်ချက်မှုကိုရယူတင်တယ်ပေါ့နော်ကျွန်တော်တို့ရဲ့မိကြီးခံနိုင်အားဘလောက်အပေါ်ကနေတရက်ဝင်ဝင်က apply လုပ်ရဘလောက်ကျွန်တော်ဒီကနေပြီးတော့မှမိကြီးကနေထမ်းထားမယ်bearing capacity ကဘယ်လောက်တကယ်လို့ bearing capacity နည်းတယ်ဆိုလို့ရှိရင်ကျွန်တော်တို့
ဘယ်လိုဆောင်ရွက်ရမလဲဆိုတဲ့ဒီ foundation ဘိုင်းနဲ့ပတ်သက်ပြီးတော့မှ design တွက်ချက်မှုအသေးစိတ်တွက်ချက်မှုကိုရယူတင်ပါတယ် structure engineer နဲ့ design ဓမ္မနဲ့တွေ့ပြီးတော့စနစ်တကျဆောင်ရွက်တင်တယ်ပေါ့နော်ဒီ foundation ဘိုင်းတော့ stone masonry ကျွန်တော်ကြောက်ကြီးစီတာနဲ့ပတ်သက်ပြီးငလင်တန်းခံနိုင်ဖို့အတွက်ဘာတွေကိုဂရုစိုက်ရမလဲဆိုတော့ကျွန်တော်တို့ကြောက်ကြီးစီတဲ့အခါမှာအကျယ်ဆုံးနှစ်နှစ်ပင်ကိုကျွန်တော်တို့အပြားလိုက်စီတင်တယ်ပေါ့နော်ပြီးလို့ရှိရင်ကြောက်ကြီးရဲ့အလျားကိုကျွန်တော်တို့နံရံရဲ့ဒုအတွင်းဝင်အောင်ကျွန်တော်စီရပါမယ်ဒါမှပဲကျွန်တော်တို့နံရံရဲ့အတွင်းအပြင်ပေါ့နော် interlocking ကောင်းမှာပေါ့ပြောမယ်ဆိုကျွန်တော်တို့ကြောက်ကြီးတွေစီတဲ့အခါမှာကျွန်တော်တို့ပြင်နှကန်းကိုကြောက်ကြီးကဆွန့်ထွက်တရားလို့ဘာလို့မဖြစ်တင်ဘူးပေါ့ဒီအတွင်းမှာပဲဝင်တင်တယ်ပေါ့နော်ကျွန်တော်တို့မြင်းရဲ့ကျွန်တော် level မြင်းဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီ strength line ရဲ့မြင်းရဲ့အတွင်းမှာပဲဝင်တင်တယ်ကြောက်ကြီးအစွန်းထွက်နေတာလို့ဘာလို့မဖြစ်တင်ဘူးတဲ့ပြီးလို့ရှိရင်ကျွန်တော်ကြောက်ကြီးစီတဲ့လုပ်ငန်းတွေမှာကျွန်တော်လုံးဝနဲ့အားယူလုံးဝနဲ့ကြောက်တွေကိုကျွန်တော်တို့ရှောင်ရှားမယ်မတုံ့တင်ဘူးပေါ့အနည်းဆုံးဘဲဥပုံတရံရှိတဲ့ကြောက်တွေကိုပဲအသုံးပြုတင်တယ်ပေါ့နော်ကျွန်တော်တို့အဆောက်အုံတွေကိုဂလင်တန်းတွေကာကွယ်ဖို့အတွက်ဆိုလို့ရှိရင်ဗလက်မီတရွက်လုပ်ငန်းတွေနဲ့ပတ်သက်ပြီးဘာတွေယူဆရမလဲပေါ့ဒီမှာကြည့်မယ်ဆိုကျွန်တော်မီးနာတဲ့အုပ်ကိုပဲကျွန်တော်ရွေးချယ်တင်ပါတယ်ကျွန်တော်တို့မီးကောင်းကောင်းပြီးထားတဲ့အုပ်တွေက compressive strength ပိုကောင်းတဲ့အတွက်ကြောင့်ဖြည့်အားတန်ခံနိုင်ပိုကောင်းတဲ့အတွက်ကြောင့်ကျွန်တော်မီးနာပြီးထားတဲ့အုပ်တွေကိုပဲကျွန်တော်တို့ရွေးပြအသုံးပြုတင်တယ်အုပ်ကိုစီတဲ့အခါကျလို့ရှိရင်ကျွန်တော် group ပေါ့နော်အုပ်ရဲ့အချိုက်လေးကိုကျွန်တော်တို့အပေါ်လှန်ပြီးတော့မှစီတင်တယ်အဲ့ဟာမှာပဲကျွန်တော်တို့ရဲ့ bonding strength ကုတ်တွေ့မှုအောင်ကောင်းပါပေါ့နော်ကျွန်တော်တို့အုပ်လွှာတွေကတစ်ခုနဲ့တစ်ခုကုတ်တွေ့မှုအောင်ကောင်းပါဖြစ်ပါတယ်ကျွန်တော် concrete block တွေကိုစီတဲ့အခါမှာတဲ့ကျန်းတန်းနဲ့မျက်နှာပြင်ကိုအပေါ်နဲ့အောက်မှာထားပါမယ်တဲ့ကျန်းတန်းမှာပဲကျွန်တော်တို့တရွတ်နဲ့ကုတ်တွေ့မှုအောင်ပိုကောင်းပါပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့အသုံးပြုမဲ့ဘလောက်တုံးတွေကခံနိုင်အားကောင်းတဲ့ strength ကောင်းတဲ့ဘလောက်တွေဖြစ်တဲ့ねရှေ့မှာပြောသလိုကျွန်တော်တို့အပေါ်နဲ့အောက်မျက်နှာပြင်ကျန်းတန်းဖို့အတွက် brush တိုက်ပြီးတော့မှကျွန်တော်တို့ကျန်းတန်းအောင်လုပ်ပြီးမှပဲစီတင်တယ်ပေါ့နော်အဲ့မှာပဲကျွန်တော်တို့ bonding strength ကောင်းပါပေါ့နော်ဒီနေရာမှာတစ်ချက်ပြောချင်တာက cement masonry နဲ့ပတ်သက်ပြီးတော့မှကျွန်တော်မှတ်ရမယ့်အချက်လေးတွေရှိပါတယ်ကျွန်တော်တို့အုပ်စီကြောက်စီအစုံအုံတွေအတွက်ပေါ့နော်ကျွန်တော်တို့နိုင်ရန်ရဲ့အလျားက19ပေထက်ပိုမများသင့်ပါဘူးတဲ့ပြီးလို့ရှိရင်ကျွန်တော် frame action ကောင်းဖို့အတွက်တနက်နိုင်ရန် cross wall တွေကိုကျွန်တော်ထည့်သင့်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့အခန်းကန့်တဲ့နိုင်ရန်တွေဖြစ်တဲ့ partition wall တွေကိုလည်းကျွန်တော်ပြင်မနိုင်ရန်နဲ့သွေးဆက်တဲ့ပေါ့အဲ့လိုသွေးဆက်မှာပဲကျွန်တော်တို့စောက်အောင်တစ်ခုလုံးက frame action ဖြစ်ပြီးတော့မှပေါက်မှာပေါ့နော်ပြီးအစောက်အုံတွေကိုအလင်တန်းတွေကာကွယ်ဖို့အတွက်ကျွန်တော်တို့ opening လို့ခေါ်တဲ့ဒီနိုင်ရန်တွေမှာဖောက်မဲ့အပေါက်တွေနဲ့ပတ်သက်ပြီးပေါ့နော်ပရင်ပေါက်တို့တကားတို့အဲ့အလွတ်ချန်ထားမဲ့အားနဲ့ပတ်သက်ပြီးကျွန်တော်တတိထားမဲ့ချက်လေးတွေဆက်ပြောပါမယ်နံပါတ်1ကကျွန်တော်တို့ဒီမှာကြည့်မယ်ဆို opening များရင် collapse ဖြစ်နိုင်ခြင်းများတယ်ပေါ့နော်ပြောလို့ဆိုတော့နိုင်ရန်တစ်ခုမှာအပေါက်တွေအများကြီးပေါ့ကျွန်တော်တို့ prin ပေါက်တို့တကားတို့ပြီးလို့ရှိရင်ကျွန်တော် ventilation ပေါက်တို့အဲ့လိုအပေါက်တွေများတယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ရန်မျက်နှာပြင်မှာအပေါက်တွေများတဲ့အတွက်ကြောင့် solid ဖြစ်မှုအားနည်းသွားမယ်လိဟာမှုများလာတဲ့အတွက်ကျွန်တော်တို့ collapse ဖြစ်နိုင်ခြင်းများသွားတာပေါ့ collapse ဆိုပြူကျနိုင်ခြင်းပေါ့ပစ္စည်းနိုင်ခြင်းများသွားတာပေါ့ကျွန်တော်နိုင်ရန်ကျွန်တော် prin ပေါက်တွေထားတဲ့အချိန်ထားလို့ရှိရင်ကျွန်တော်တို့ဒီ prin ပေါက်တွေကိုကျွန်တော်same level တစ်ခုမှာပဲကျွန်တော်ထားတဲ့နေပေါ့နော်တဘောတည်းကျွန်တော် brain level ကနေဒီ brain ပေါက်ကို3ပေမှာထားမလား3ပေမှာထားမယ်ဆိုတော့စောက်ပတ်ပတ်လဲကျွန်တော်တို့ထားရှိမယ် brain ပေါက်တွေကိုဒီ3ပေမှာပဲတပြေးငယ်အဲ့လိုထားတဲ့နေပေါ့နော်ပြီးလို့ရှိရင်လည်းကျွန်တော်တို့နိုင်ရန်တစ်ခုအတွင်းမှာရှိတဲ့ opening တွေကတဲ့အခန်း area ရဲ့3ပုံ1ပုံတည်းပိုမများသင့်ပါဘူးတဲ့ရှေ့မှာပြောသလိုပါတော့ opening များရင် collapse ဖြစ်နိုင်ခြင်းရှိတဲ့အတွက်ကြောင့်ဒီ opening တွေကိုကျွန်တော်တို့အခန်း area ရဲ့3ပုံ1ပုံတည်းပိုမများသင့်နောက်ပြီးနားမှာတွက်ပြထားတဲ့ဘောဓာကျွန်တော်တို့ဒီနိုင်ရန်မျက်နှာပြင်တစ်ခုမှာကျွန်တော် prin ပေါက်တစ်ပေါက်နဲ့တကားပေါက်တစ်ပေါက်ကျွန်တော်တို့ပေါက်ဖွင့်မယ်ပေါ့ပေါက်ဖွင့်မယ်ဆိုကျွန်တော်တို့ window က3ပေ4ပေရှိမယ်တကားက3ပေ9ပေကိုရှိမယ်အဲ့ opening ကိုကျွန်တော်တွက်ကြည့်တယ်တွက်ကြည့်တော့ကျွန်တော်34.5 square feet ရမယ်ကျွန်တော်နိုင်ရန်ရဲ့ area ကိုကျွန်တော်ခန့်မှန်း18ပေ12ပေနဲ့ကျွန်တော်ခန့်မှန်းလိုက်တော့216 square feet ရှိအဲဆိုဒီ216ရဲ့ square feet ကဘယ်လောက်လဲဆိုတော့1 touch ယူလိုက်တဲ့အခါမှာ90 square feet ရှိတယ်90 square feet ဆိုတော့ဒီနိုင်ရန် area ရဲ့1 touch ကကျွန်တော်တို့ opening ဖွင့်မဲ့ area ထက်ပိုများနေတယ်ပေါ့နော်34.5ထက်ပိုများတဲ့အတွက်ဆိုကျွန်တော် okay ဖြစ်တယ်ပေါ့ safe ဖြစ်တယ်ပေါ့နော်
ပြီးလို့ရှိရင်တကားများကိုနံရံအဆုံးဖက်တွေမထားတင်ပါဘူးတပြေခွဲခွာတင်ပါတယ်အနည်းဆုံးတပြေခွဲခွာပါမယ်နော်ဒီမှာပုံပြထားပါတယ်ပြီးလို့ရှိရင် opening နှစ်ခုကိုအနည်းဆုံး clearance နှစ်ပေချတင်တယ်တစ်ပေါက်နဲ့တစ်ပေါက်ပေါ့နော် print ပေါက်ပဲဖြစ်ဖြစ်နိနိကကမထားတင်ဘူးပေါ့နိနိကကထားလို့ရှိရင်ကျွန်တော်နံရံရဲ့ solid ဖြစ်မှုအားနည်းသွားမှာပေါ့နော်ဒီအောက်မှာပုံမှာပြထားပါတယ် clearance distance လို့ဆိုတဲ့နေရာမှာ print ပေါက်ရဲ့အစွန်အပြင်ဘက်နှကန်းနှစ်ခုပေါ့နော်အပြင်ဘက်နှကန်းနှစ်ခုရဲ့ခြားနာချက်ကအနည်းဆုံး2ပေခြားတဲ့တဲ့ပြီးရင်ကျွန်တော်တို့အဆောက်အုံတွေငလင်တန်းနေကာကွယ်နိုင်ဖို့အတွက်ဒီခေါင်မှုနဲ့ပတ်သက်ပြီးကျွန်တော်တို့တတိထားမယ်ချက်လေးတွေကိုဆက်လက်ပြောပြပြီးသွားပါမယ်ကျွန်တော်တို့ခေါင်မှုရဲ့ roof slope plane ပေါ့ရှောဆောင်အလျားကကျွန်တော်တို့19ပေကျော်တယ်ဆိုလို့ရှိရင်အဲ့ဒီခေါင်မှုကိုကျွန်တော် truss တွေကိုထည့်ပြီးတော့မှဆောင်ရွက်တင်ပါတယ်တဲ့ကြားကန်တွေထောက်ပြီးတော့မှကျွန်တော်တို့ဆောင်ရွက်တင်ပါပြီတဲ့ပြီးလို့ရှိရင်ကျွန်တော်မြင်းမို့ပိတ်နိုင်ရန်တွေကတဲ့ပိုပြီး collapse ဖြစ်လွယ်တဲ့အတွက်တဲ့နှစ်ဖက်ရှော့ထက်လေးဖက်ရှော့ခေါင်းမိုးတွေကပိုပြီးကောင်းပါတယ်တဲ့ပြောစင်တာကျွန်တော်တို့နှစ်ဖက်ရှော့ပုံမှန်ကျွန်တော်တို့အဆောက်အုံတွေနှစ်ဖက်ရှော့ပုံမှန်စောက်တာတွေထက်ကျွန်တော်လေးဖက်လေးကန်ပေါ့နော်လေးဖက်လေးကန်ခေါင်းချိုးပြီးတော့မှတီးဆောက်တာတွေကဒီမြင်းမို့ပိတ်နေရာတွေအစင်းမှုနေတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ hip position ပေါ့တစ်စမိတ်ကတဲ့3ပေထက်ပိုမထားသင့်ပါဘူးတဲ့တကယ်လို့ကျွန်တော်တို့ hip position ကို3ပေထက်ပိုပြီးထားသင့်တယ်ထားမယ့်အချိန်ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ beam ဒါမှမဟုတ်ကျွန်တော်တိုက်တွေကိုထည့်သွင်းပြီးတော့မှအသုံးပြုသင့်တယ်ပေါ့နော်အဲ့လိုထည့်သွင်းအသုံးမပြုဘဲနဲ့ဆိုလို့ရှိရင်ကျွန်တော်3ပေထက်ပိုမများသင့်ဘူးပေါ့နော်parapet wall နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဘယ်ယူဆိုင်ရမယ့်အချက်လေးတွေဖြစ်ပါတယ်ကျွန်တော် masonry parapet wall တွေက collapse ဖြစ်နေခြင်းများပါတယ်ပစ္စည်းမှုများပါတယ်ဒါကြောင့်မလို့ကျွန်တော် parapet wall တွေကို masonry နဲ့တီးဆောက်မယ်ဆိုလို့ရှိရင်အုပ်စီမယ်ဆိုလို့ရှိရင်ကျွန်တော်တို့အမြင့်တပီခန့်တာထားပြီးတော့တန်လျန်းတွေနဲ့ပြန်ချုပ်ပြီးတော့အသုံးပြုတင်ပါတယ်တဲ့ဒါမှပဲကျွန်တော်တို့ငလျင်တန်းဖြစ်တဲ့အခါကျလို့ရှိရင်ခန့်နိုင်အပူကောင်းမယ်ပေါ့နော်နံပါတ်8ကတော့ကျွန်တော် RC band တွေပေါ့ RC band တွေကိုတီးဆောက်ခြင်းအပြင်ကျွန်တော်အဆောက်အဦတစ်ခုလုံးက frame action ကောင်းမယ် frame action ဝင်ပြီးတော့မှ solid ဖြစ်မှုပိုကောင်းသွားမယ်ပိုကောင်းသွားပြီးကျွန်တော်တို့အဆောက်အဦကငလျင်တန်းနေပြီးတော့မှတောင့်တန်းခံနိုင်မှုအားပိုကောင်းလာမှာပေါ့နော်အဲ့ RC band တွေမှာကျွန်တော်ပါရီထည့်တင်တယ်လဲဆိုတော့ကျွန်တော်အောက်ကနေကြည့်မယ်ဆိုလို့ရှိရင် plain beam ပေါ့ plain beam တွေနဲ့ပတ်သက်နေပတ်ပြီးတော့မှထည့်သွင်းတဲ့နဲ့ပြီးလို့ရှိရင်ကျွန်တော်တို့ lintel beam တွေပေါ့ကျွန်တော်print ပေါက်တကားတို့မှာသုံးပြုတဲ့ကျွန်တော်တို့ကြောက်ထုတ်လို့ခေါ်တာပေါ့နော် RC lintel တို့ပါတော့အဲ့ဟာတွေထည့်တဲ့နဲ့ပြီးလို့ရှိရင်ကျွန်တော် rope band ပေါ့ rope band တွေကိုချုပ်တဲ့နဲ့ပြီးလို့ရှိရင်ကျွန်တော်တို့ cable band ပေါ့ခေါင်းကိုချုပ်ဖို့အတွက်ပေါ့နော်အဲ့လို RC band တွေကိုအသုံးပြုခြင်းအပြင်ကျွန်တော်တို့အဆောက်အအုံကပိုပြီးကုတ်တွေမှုအစိပ်ပိုင်းတစ်ခုနဲ့တစ်ခုကုတ်တွေမှုပိုကောင်းမယ် frame action ကောင်းမယ် solid ဖြစ်မှုပိုကောင်းလာမယ်အတွက်ကြောင့်ငလျင်တန်းဖြစ်တဲ့အခါကျလို့ရှိရင်အစိပ်တစ်ပိုင်းစီမဖြစ်ဘဲနဲ့ solid ဖြစ်တဲ့အတွက်ဆို frame action နဲ့သူကတောင့်ပြီးခံနိုင်မှာပေါ့နော်ဟုတ်ကဲ့ဒီနေ့ကျွန်တော်မျှဝေပေးသွားတော့ကျွန်တော်တို့ပုံမှန်အဆောက်အုံတွေဖြစ်တဲ့ကျွန်တော်9ထပ်အောက်လူနေအိမ်တွေ9ထပ်အောက်အဆောက်အုံတွေကိုကျွန်တော်တို့ငလျင်တန်းအနေပြီးတော့မှကာကွယ်နိုင်ဖို့တတိထားမယ်တည်ထားတဲ့ချက်လေးတွေပဲဖြစ်ပါတယ်ဟုတ်ကဲ့ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုလို့ရှိရင် like လုပ်ထားပေးပါကျွန်တော်ဆက်လက်မျှဝေမယ့် nuclear engineer ဆိုင်ရာနေပညာဗဟုသုတတွေကိုအမြဲမပြတ်ကြည့်ရှုလေ့လာနိုင်ဖို့ကျွန်တော် channel လေးကိုလည်း subscribe လုပ်ထားပေးပါကျွန်တော်တင်မဲ့ဗီဒီယိုတိုင်းကိုသိရှိနိုင်ဖို့ဒီနာအကောင့်လောင်းလေးနဲ့နှိပ်ထားပေးပါဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြပါမယ်